အိမ်ကွင်း၄ပွဲဆက်မရှုံးနိမ့်ထားတဲ့ Brentford ရဲ့ယခုပွဲမှာပေးထားတဲ့တရေ30ရှုံးစေးဟာဝယ်ယူဖို့တန်ရဲ့လားမင်္ဂလာပါခင်ဗျာ Nice Choice Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ညအတွက်ရွေးချယ်ထားတဲ့ပွဲစဉ်ကတော့မြန်မာစံတော်ချိန်ည9:30မှာရှင်ပြိုင်ကစားကြမဲ့ Brentford နဲ့ဘုံမောက်ပွဲစဉ်ပဲဖြစ်ပါတယ်ဒီပွဲမှာအိမ်ရှင်အနေနဲ့တရေ30ရှုံးဈေးကြောပေးထားပြီးဂိုးပေါင်းကိုတော့350နိုင်ဖွင့်လှစ်ထားပါတယ်ဒီနှစ်သင်းအနေနဲ့ပြိုင်ပွဲစုံထိပ်တိုက်တွေ့ဆုံမှုနောက်ဆုံး၄ချိန်လုံးမှာအိမ်ရှင် Brentford တို့အနိုင်ရထားခဲ့ပါတယ်ဒါအပြင် Brentford ဟာအိမ်ကွင်းနောက်ဆုံး၄ပွဲမှာရှုံးပွဲမရှိခဲ့ပဲ၃ပွဲနိုင်တပွဲတရေကစားထားခဲ့ပါတယ်။လက်ရှိရထားတဲ့ရမှတ်တွေရဲ့၃ပုံတစ်ပုံလောက်ကိုလည်း Brentford အနေနဲ့အိမ်ကွင်းမှာပဲရယူထားတာတွေ့ရပါတယ်။ဧည့်သည်ဖုံးမောက်အနေနဲ့တော့လိဂ်နောက်ဆုံး၈ပွဲဆက်နိုင်ပွဲပျောက်ဆုံးထားခဲ့ပြီးအဆင့်15နေရာမှာရှိနေပါတယ်။ဒါအပြင်အဝေးကွင်းနောက်ဆုံး6ပွဲဆက်မှာလည်းနိုင်ပွဲမရရှိထားပါဘူး။ဒါကြောင့်ဒီပွဲဟာအိမ်ကွင်းခြေစွမ်းလဲကောင်းနေတယ်လို့ထိပ်တိုက်တွေ့ဆုံမှုမှာလည်းအပြတ်သက်အသာရထားတဲ့ Brentford အနေနဲ့လိဂ်နောက်ဆုံး၈ပွဲဆက်နိုင်ပွဲမရရှိထားတဲ့ဖုံးမောက်ကိုအိမ်ကွင်းမှာတရေ30ရှုံးတာဈေးကြောပေးထားတာမဖြစ်သင့်ပါဘူးပြီးခဲ့တဲ့ရာသီတုန်းကခြေစွမ်းတူအနေထားမှာတောင် Brentford အနေနဲ့အိမ်ကွင်းမှာဖုံးမောက်ကိုတရေ30ရှုံးဈေးကြောပေးပြီးအနိုင်ရထားခဲ့တာကြောင့်ယခုပွဲမှာခြေစွမ်းအသာစီးရနေတယ်လို့အိမ်ကွင်းလဲဖြစ်နေတာကြောင့် Brentford အနေနဲ့တရေ50ရှုံးတဲ့အထက်ကိုသာဈေးကြောပေးသင့်ပေမဲ့လက်ရှိမှာတော့တရေ30ရှုံးသာ shorty ရော့ရဲ့ဈေးကြောပေးထားတာကြောင့်ဒီပွဲမှာ Brentford တို့အနိုင်ရဖို့ရုန်းကန်ရနိုင်တယ်လို့ကောက်ချက်ချရင်ဧည့်သည်ဖုံးမောက်ကိုပဲရွေးချယ်ထားခြင်းပါတယ်ဗျမိတ်ဆွေတို့အနေနဲ့တခြားရွေးချယ်မှုတွေကိုတော့ Telegram Channel မှာတွားရောက်ကြည့်ရှုနိုင်ပါတယ် Telegram link ကိုတော့အောက်က description နဲ့ comment မှာထည့်ပေးထားပါတယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ Merry Christmas Merry Christmas Merry Christmas